거기 나 귀. ရဲ့သွင်းမြင့်လက်ဖက်ချော့ဖြင့်ထုတ်လုပ်ထားသောမြမလက်ဖက်ရည်စစ်စစ်အရသာဟောတန်းတင့်မြမတီးတောက်ရဲခန်းစားပါ